အလုသံပြိတ္တရာလုံးမဲ့မင်္ဂလာပါဗျာကျွန်တော်နာမည်အောင်ဝေဖြိုးပါကျွန်တော်ဒီနေ့ဆက်ပြမယ့်ဟင်းကတော့ကက်ကရက်ကြော်ချက်နဲ့တို့မြုပ်ဘူးသီးလေးတွေနဲ့ကျွန်တော်ပြင်ဆင်ပေးထားပါတယ်ကျွန်တော်ချက်တဲ့ဟင်းပွဲတိုင်းကလည်း blender ကိုအများဆုံးအသုံးပြုပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကသာမန် presentation ကိုကျွန်တော်မပြင်ဘဲနဲ့ကျွန်တော် european presentation ပြင်ဖို့အတွက် gravy ကိုကျွန်တော်တို့ကလှဆင်ဖို့အတွက်ကျွန်တော် blender ကိုအများဆုံးအသုံးပြုပါတယ်ကျွန်တော်ဒီနေ့ချက်တဲ့ဟင်းမှာကျွန်တော်ကက်ကရက်ငါးလေးတွေကိုအနီတော်တုံးလေးတွေကျွန်တော်တုံးပါတယ်နောက်တော့အရေကုန်ကိုကျွန်တော်က cross မှော့ပါတယ်နောက်တော့ကျွန်တော်စားရဲ့ငွေကောင်းမှုရဲ့ကျွန်တော်စနင်းမှုရဲ့ကိုကျွန်တော်ကရတာတွင်းပါတယ်ကျွန်တော်ဒီငါးကိုကျွန်တော်ကပန်ပေါ်မှာကျွန်တော်ကစီနေနေလေးနဲ့ရေကုန်ဘက်ကိုပဲကျွန်တော်စကင်လေးကြော်အောင်ကျွန်တော်ကစီလေးကိုပက်ပက်ပြီးတော့2မိနစ်ခွဲလောက်ကျွန်တော်ကြော်ပါတယ်ကက်ကရက်ငါးကြော်နဲ့ရတာလေးကတော့ကျွန်တော်မြန်မာတွေစားနေကြတဲ့အတိုင်းပဲငါးကြော်နဲ့အခင်းအင်းသီးရဲ့အချင်းချင်းရတာလေးအသေးသေးရလဲအချင်းတက်လေးပါမယ်အဲအငံနဲ့အချိုးကတော့မိမိတို့လိုအပ်သလိုမျိုးထိန်းချုပ်လို့ရပါတယ်ကျွတ်သွင်ဖြစ်နေခြင်းကိုကျွန်တော်ကစီတက်မယ်စီတက်ပြီးတော့ခန်းရင်သီးထည့်မယ်အယောင်တင်မို့တွေပိုင်းနဲ့ကျွန်တော်မြန်မာဟင်းအနှစ်ချက်တဲ့အတိုင်းကိုကျွန်တော်ချက်မယ်ချက်ပြီးတဲ့အချိန်မှာကျွန်တော်တည့်ရသီးကိုတော့ကျွန်တော်ကဘလန်ဒါထဲကိုနောက်ဆုံးချိန်မှာကျွန်တော်ကတော့ထည့်ထားပါတယ်မိမိတို့လိုအပ်သလိုမျိုးတည့်ရသီးကိုထည့်ချက်လဲရတယ်ကျွန်တော်ကတော့လောလောဆယ်မှာဒီတည့်ရသီးကိုဘလန်ဒါထဲမှာချိန်တဲ့အစဉ်အဝဲကျွန်တော်ပြပေးထားပါတယ်ကျွန်တော်တို့ငါးကြော်ပြီးပြီကျွန်တော်နှစ်ချက်ပြီးတဲ့အချိန်မှာကျွန်တော်တို့မြန်မာတွေကတို့စရာလုံးဝလိုအပ်ပါတယ်တို့စရာအတွက်ကိုကျွန်တော်တို့ဘူးသီးပြုတ်လေးတွေကျွန်တော်တို့ခဲန်းသီးပြုတ်လေးတွေအဲကျွန်တော်ကညွန့်ပြုတ်လေးတွေတို့စရာတော့မိမိစိုက်နှက်တဲ့ပုံစံကိုအသုံးအောင်လို့ရပါတယ်ကျွန်တော်ကတော့တို့စရာလဲမှာကျွန်တော်ကဒီတသေးလေးတွေနဲ့အလှလှလေးတွေ presentation ဆင်လို့ရမယ်ဘူးသီးတွေခဲန်းသီးလေးတွေ asparagus ကျွန်တော်ကညွန့်လေးတွေကျွန်တော်အသုံးပြုထားပါတယ်တို့စရာတွေကိုပြုတ်တဲ့ခါမှာလည်း overcook မဖြစ်အောင်ကျွန်တော်တို့သတိထားရပါတယ်ကျွန်တော်တို့နည်းနည်းမင်းရဲ့မဆလာရဲ့နေဂျာစီရဲ့ကိုကျွန်တော်ကဘလန်ဒါထဲမှာကျွန်တော်ကြိတ်မယ်ဘာကြောင့်ကျွန်တော်နည်းနည်းမင်းကိုဒီလိုမျိုးကြိတ်ပြီးသုံးလဲဆိုတော့နည်းနည်းမင်းကိုအပင်လိုက်ကျွန်တော်မသုံးဘဲနဲ့ကျွန်တော်ကနည်းနည်းမင်းကို dressing အဖြစ်ကျွန်တော်ကအသုံးပြုချင်လို့ပါအတူတူပါပဲမြန်မာဟင်းခက်အမွေးကြိုင်နေမှာမှဒီနည်းနည်းမင်းကိုပေါ်အုပ်လိုက်တာနဲ့နည်းနည်းမင်းကိုကြိတ်ပြီးတော့မှကျွန်တော်အဆက်လေးချလိုက်တာကကျွန်တော်ရဲ့ presentation ကိုပို့ပြီးပေါ်လင်းစေပါတယ် presentation ကောင်းကောင်းလေးကျွန်တော်တို့ဆင်ပေးပြီဆိုရင်ကျွန်တော်တို့ကမြန်မာစာဖြစ်တဲ့အတွက်မြန်မာစာကိုကျွန်တော်တို့ကယူရိုပီယံပရိတ်တင်နဲ့ကျွန်တော်တို့ကအလှဆင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မြန်မာစာကိုကဘာသိစေခြင်းလို့ပါ။ဒုတိယချက်ကကျွန်တော်ဒီဟင်းရဲ့အရသာကမြန်မာရေးသားမကတကဘာလုံးကစာလို့ရအောင်ကျွန်တော်က presentation ကိုကျွန်တော်ပေးတယ်။အရသာကိုလည်းကျွန်တော်အနည်းငယ်ဆော်ထားပါတယ်။ကျွန်တော်ဒီနေ့ချက်ပြခဲ့တဲ့အကက်ကလေး၅ကြော်နဲ့လေးကိုအလူဒီရှန်ပရိတ်သတ်ကြီးကလည်းစနေသက်မယ်လို့မျှော်လင့်ပါတယ်။နောက်တစ်ပတ်တွင်မှာလည်းအလူရှန်ပရိတ်သတ်ကြီးကကျွန်တော်ချက်ပြုတ်ပေးမယ့်ဟင်းရတွေကိုစောင့်မျှော်ကြည့်ရှုပေးမယ်လို့မျှော်လင့်ပါတယ်။ကျေးဇူးတင်ပါတယ်ဗျ။